Here ga so re amyo thami le ga tu bwa ne yin pi ro pa ma pya ba re o tu ro kaung no re vipadana alou so ra a ni ma lo lo ya ra mo ho a bo ma lo ba we lo re ya yi thai nai bo ma lo ba we lo re nyan ne tadi niya dai ma shi vipadana alou kaung soa a thau lo ya re lo tya na pa re ta yi pya ma twa u la ပြာနာပရိသတ်ရေပြမတော်ဘူးလားပြာနာပရိသတ်ပါဘုရားဖျားရှင်ကိုတော့မြတ်ကြီးဆုံးပါတယ်မြတ်စွာဘုရားတာရကရေတဲ့ကတတိယနမုနာယူတံဝေကယူတာရကယူပြီးတော့အဘဒယပူဇော်ကြီးညိုရမှာကဗတ္တိယမထေပြောပါမထေတဲ့ပြာနာပရိသတ်ရေပြောပါမထေတဲ့ပြာနာပရိသတ်ပါဘုရားတာသနာမှာထင်ရှားတဲ့ဗတ္တိယမထေသည်သုံးပါရှိတယ် ဘရိယဘနပါရှိသုံးပါရှိဗျာပြသဝကင်၅ပါးထဲမှာရောဘရိယလို့မပါဘူးလားမပါဘူးဗျာနောက်ဘုရားရှင်ကိုတော်မြတ်ကြီးနဲ့ညီအကိုတဝန်းခွဲတော်တဲ့တာကီဝေမင်းသားတွေတဲကယဟန်ဝိလာကြတဲ့အထဲမှာလဲပဲဗတ္တိယလို့တပါရှိဗျာနဲ့ဒီကနေ့တို့ပြောမဲ့ဗတ္တိယကလကုံတကဗတ္တိယပြောပါတဲ့ဗတ္တိယဗတ္တိယဘာဗရိယ မူရင်းနာမည်ကဗတ္တိယသူ့ရဲ့ထူးခြားတာလေးကိုကြည့်ပြီးတော့ရှေ့ကတမျိုးလေးတိုးတယ်ဘယ်လိုတိုးလဲလာကုံတကဘယ်လိုတိုးလဲဟိလာကုံတကဗတ္တိယပါဗျာနမူရင်းနာမည်နဲ့ပေါင်းလိုက်တော့လာကုံတကဗတ္တိယပါဗျာမြန်မာလိုဘာသာပြန်လိုက်တော့လာကုံတကဆိုတာအရက်ပုတဲ့လူကိုပြောတာဘာလို့တဲ့လူကိုပြောတာလဲ ဟေးလာကုံတကဗတ္တိယဗတ္တိယဘယ်သူလဲဟာဗတ္တိယဗတ္တိယတွေကအများကြီးပဲဟာဟိုအရက်ပူပူနဲ့ကိုတော်လေးကွာပြောရင်ပြောရင်နဲ့ဥစဉ်မောင်ပူဥစဉ်မောင်ပူဖြစ်သွားပုံရတယ်လာကုံတကဆိုတာအရက်ပူတဲ့လူခေါ်ဟုတ်ပြီနော်မှန်ပါဗျာအရက်ကလေးကပူအရွယ်ကြီးနေပြီယဟန်ဖြစ်သွားပြီတာမန်ယဟန်မဟုတ်ဘူးတရားနာပရိသတ်ကြီးယဟန်တာမထေကြီးတာမန်ယဟန်လာယဟန်တာမထေကြီးလား အသက်ကကြီးပြီးတော့ဂုံတွေကမြတ်ပေမဲ့လို့ခန္ဓာကိုယ်ကြီးကသေးသေးညံ့ညံ့ဖြစ်မနေဘူးလားဖြစ်ပါရဲ့ဗျာတည်တည်လေးကိုရင်ပေါက်ဆတာတာလေးရှိတယ်ဒါကြောင့်မြင်တဲ့လူတိုင်းကဘာလို့ရှင်စကျင်တယ်နောက်ရှင်တယ်အဲ့လိုလူမျိုးဆိုရင်မြင်တဲ့လူတိုင်းကစကျင်တာပဲမဟုတ်လားတွေ့တဲ့ယဟန်ကောင်းရိုက်သွားတွေ့တဲ့ယဟန်ကနှစ်ဖူးခောက်သွားတွေ့တဲ့ယဟန်ကနှစ်ရွက်ဆွဲတယ် တွေ့တဲ့ယဟန်ကသင်္ကန်းဆွဲတယ်တချို့မသိတဲ့လူတွေဆိုကိုယ်ရင်ထင်တယ်ဟဲ့ကိုယ်ရင်ဘာလို့နေတယ်ဟာဘျောင်းဆိုခေါင်းရိုက်သွားစကျင်နောက်ရှင်တဲ့သဘာဝလူတိုင်းလူတိုင်းကတရားနာပရိသတ်ရဲ့အဲ့လိုလူမျိုးတွေမစကျင်ဘူးလားစကျင်ပါဗျာတနေ့မှာဗတ္တိယမထေမြတ်ကြီးကဖျားဖူးပြီးပြန်အကြွယဟန်အပါး900ကလည်းဖျားဖူးဖို့အလားလမ်းမှာဆုံကြတော့အဲ့ဒီယဟန်အပါး900ဟာဗတ္တိယမထေကြီးကိုမတိတဲ
ตาฟูใหญ่ตัวนอกกระดาษก้องใหญ่เดนอกกระดาษก็เจ้าใหญ่เดแต่ช่วงเช้าเนี่ยล้างกันออกมาแต่ช่วงเดงานั้นล้างสวยปริยมันได้บาปเพี้ยใส่โซ่ละโซ่ตัวตาเพี้ยละเอ้าวมีสวาพยาจีบดูว่าจีเอ้าวงายตาจีบดียากูรอเอเยก้าเด็ดเด็ดลูกอันเนี่ยเนี่ย โยกาเลอลงโซโยกาบุบุกว่ากันเนอไม่เลี้ยงจ้าวบุบุมาโยเลสโซบงยาเลยโยกาบุบุกว่ากันโยกาเลอลงโซเรบดียาโซเรงายตาจีคงจะได้มีอาสวาบีว่าเนื้อเมลูปัจจุบันมาไม่เลี้ยงจ้าวโอ้โลกาจีสิจาร์เรตัดดาวารีตัดดาวารีเนียนเนลัยจาระลูจีโกมโยเดียจ้าลูโอโกมาโยเดียจ้าเรสักลงเลยมาพูดกันเนอ ญาณเนเรลูเรกาลูจีโกมโยเตจินจาลูโอโกมาโยเตจาเรอะไรสักลงเล่นนั่งลงมาเนี่ยปะลูจีเอลูโอเอมาเนี่ยปะที่ลูเรียลูจีเดล่ะลูโอเดล่ะอะไรเล่อะไรเล่เสียอะไรเล่
ဟောဒီတော့ကကြီးညံနေကြတယ်တတဝါမန္တမြလူကြီးကိုမယုတ်သေးခြင်းကြလူအိုကိုမယုတ်သေးကြတယ်တကယ်ယုတ်သေးရမှာကတကယ်တန်ဖိုးထားရမှာကလူကြီးကိုယုတ်သေးရမှာလူကြီးနဲ့လူအိုမတူလူကြီးနဲ့လူအိုလူကြီးကိုယုတ်သေးရအဲ့ဒီတန်ကအပန်း900မြတ်စွာဘုရားရှေ့ရောက်တော့ရှစ်သားတို့ဒီယဟန်နေတော့ငါဟောတော့မှာဖြစ်မယ်ငါပြောပြမှာဖြစ်မယ်ငါရဲ့သားတော်ကြီးဗတ္တိယရဲ့ဂုံတရက်တွေကိုငါပြောမှာဖြစ်မယ်လို
ဒီကိုကျင့်ထားတဲ့အရာယဟန်အစစ်ကြီးညိုဘရအလွန်ကောင်းတဲ့မထေမြတ်ကြီးဟာ Minua Yeshima Lida Janago, Minua at the Jima Lida Janago, Minuga Ayue Oma Gompuma Lida Janago. Take a ranja rode, Dila Damadi Binya, Deca Doma, Pizon Juwa Nieno, Nani Bepine on Sene Bepine on Sangani and then the same Bepine like Badi on Adangera Gira Nemasai, Dila Damadi Binya, Deca Doma, Nalona Machine, you know, Ayue Adaga Balong Duo Lugilo Core. ရှင်းလားဟိရှင်းပါရဲ့အယွေအတ္တကဘလောက်ပဲငငယ်အယက်ကဘလောက်ပဲပုပုယောဂဘလောက်ပဲဆိုးဆိုးတဲ့တိလသမာဓိဝိပဿနာပညာတွေကိုအပါတရားကျင့်သုံးထားရင်တော့အယွေဘလောက်ငငယ်တရားနာပရိသတ်ရေဘာလို့ခေါ်ရမယ်တဲ့လူကြီးလို့ခေါ်ရမယ်ဘာလို့ခေါ်မယ်လူကြီးလို့ခေါ်ရမယ်ဇဗင်တွေကလည်းဖယိုဖယဲအိုလာပါပြီပယေနေရီတွေကလည်းတွန့်ကျင်နေပါပြီခါးတွေကလည်းကုန်းကွာ ဩဒီလာသမားတွေပညာနှလုံးသားမှာဘာမှမပါဘဲနဲ့တဇတဇနဲ့ဇဗင်တွေပယေနေရီတွန့်ကြေကယိုကြလာတဲ့အဲ့ဒီတတ္တဝါများကြတော့တိလာသမားတွေဝိပဿနာဉာဏ်မရှိရင်တော့အတ္တဘလောက်ကြီးကြီးအရွယ်တွေကဘလောက်လာလာအဲ့ဒီတတ္တဝါတွေကြတော့လူကြီးမဟုတ်လူအိုလို့ခေါ်တယ်ဘာလို့ခေါ်တယ်လူအိုလို့ခေါ်တယ်ဩလာအောင်လောရမှာလားလူကြီးဖြစ်အောင်လောရမှာလား โอลาอองอ่ะโกမလုတ်လဲตั้วသူโอตั้วมาโกမလုတ်လဲตั้วပါဘုရားအယွယ်โอลาราเนี่ยအမြလေးစားတိုက်တဲ့လူကြီးဂုံတရက်တွေပြည့်စုံအောင်မကြိုးစားသင့်ဘူးလားကြိုးစားသင့်ပါဘုရားဘာဖြစ်အောင်ကြိုးစားလူကြီးဖြစ်အောင်လုပ်မယ်ဆိုရင်သီလသမာဓိဝိပဿနာပညာသိခါသုံးပါအကျင့်တရားတို့ကိုအပါတရားကျင့်ထားပြီးတော့ လူကြီးဖြစ်အောင်လုပ်မယ်ဆိုရင်သီလသမာဓိဝိပဿနာဉာဏ်ပညာတွေကရောမလိုအပ်ဘူးလားလိုပါပါဘုရားဘုရားမှာတကယ်လူကြီးဖြစ်ရှင်ရဲ့ဝိပဿနာအလုပ်လုပ်ရမယ်မှန်ပါပါဘုရားဘာလို့လုပ်ရမယ်ဝိပဿနာအလုပ်ကလွယ်လားခက်လားလွယ်ပါပါဘုရားမြတ်စွာဘုရားပြောသွားတဲ့စကားလေးကြည့်ပါမာဒရံပိဒရံဟန္တဝရာဇာနောဒွေစာခတ္တိယေ မာဒရံဘိဒရံဟန္တဝရာဇာနောဒွေစာခတ္တိယေရထံသာနုစရံဟန္တဝသမနောယာတိဗျမနောဘေခဝေယဟန္တော်မြာအိုရှိသားတို့ဘေခဝေဟောဒီလောကတန္တရာကျင်းလေကနေထိုင်ကြကုန်သောရှိသားရှိသမီးတို့မာဒရံဟောဒီဘဝတန္တရာမှာကျင်းလေကနေတဲ့အဲ့ဒီဗတ္တိယမထေဟာ မာဒရံနဲ့အမေကိုတတ်ပြီးတဲ့အတွက်ကြောင့်မာဒရံဟန္တဝအမေကိုအပီးအပိုင်းသေအောင်တတ်ပြီးတဲ့အတွက်ကြောင့်ဗတ္တိယဆိုတဲ့အဲ့ဒီမထေမြတ်ဟာလူကြီးဖြစ်ပြီးနေပါပြီနားလည်ဖို့တော့နည်းနည်းခတ်တယ်အမေကိုသေအောင်တတ်ပြီးရင်လူကြီးဖြစ်တာပဲတဲ့ပြော လူကြီးဖြစ်ရင်ဘာလို့သိအောင်တတ်ဟာတချို့ယဟန်နေရစဉ်းစားတယ်အဲ့လိုမှဖြစ်ရင်ကွာမနေ့ကလေးကငါတတ်ခဲ့ပါတယ်တချို့ယဟန်နေရစဉ်းစားတယ်ဟာယဟန်နာဖြစ်ဖို့တော့လောက်လွယ်သလားကွာယဟန်နာများဖြစ်မယ်ဆိုရင်လေတခါတည်းအမေပါမကောက်အဖေပါငါတတ်ခဲ့ပါတယ်ညံနေတဲ့လူတွေစဉ်းစားဘသူတွေစဉ်းစား
မြတ်စွာဘုရားကလည်းညံနေတဲ့လူတွေဒီလူတွေကိုကိုကိုညံနေတဲ့လို့သိအောင်ဟိုမထေမြတ်ကြီးကိုမပြစ်မှားရင်အောင်ပြောနေတာမဟုတ်လားအဓိပ္ပာယ်ကိုဖုံးပြီးတော့မြတ်စွာဘုရားပြောလိုက်တာမာတရဟန္တဝါအမေကိုတတ်ပြီးတဲ့အတွက်ကြောင့်ဗတ္တိယမထေမြတ်ကြီးကလူကြီးဖြစ်နေပါပြီဘာဟုတ်တတ်ပြီလို့ တချို့ယဟန်နေရပြီတောင်းကြောင်းတချို့ယဟန်နေလည်းဘာနားမလဲဘူးနောက်ဆုံးတော့မြတ်စွာဘုရားအိမ်ကအမေပြန်တက်ရမှာလားဖုရားဘာလို့ရမလဲတပည့်တော်တို့နားလည်းအောင်ပြောတော်မူပါဖုရားအဲ့တော့မှမြတ်စွာဘုရားထပ်ဟောမာတရဟန္တဝါအမေကိုတတ်ပြီးဝေလကောင်ပိတရဟန္တဝါအဖကိုတတ်ပြီးတဲ့အတွက်ကြောင့်၎င်းဘဝတန္တရာမှာလူကြီးဖြစ်ပြီးတော့ဗတ္တိယမထေဘာကိုအမေလို့ခေါ်သလဲဘာကိုအဖေလို့ခေါ်သလဲဆိုရင် မဟာတရံဟောဒီဘဝတန္တရာမှာဖန်ခါထထမွေဖွာကနေစေတတ်တဲ့အမေနဲ့တူတဲ့တဏှာကိုအဖြစ်ထွက်သွားပြီဘာကိုလဲဟိဘာနဲ့တူတဲ့တဏှာမိနဲ့တူတဲ့တဏှာဖြစ်လာတဲ့ယောက်ျားဘဝဆိုတာကြီးကိုပဲตาရာဖြစ်လာတဲ့မိန်းမဘဝဆိုတာကြီးကိုပဲตาရာ ဘဝတဏှာပါလေဟိဘဝတဏှာပါဗျာကြာဘူးပြီးပသာဖြစ်လိမ့်မယ်နတ်ပြည်မှာတန်ငယ်ချင်းနှစ်ယောက်ပျော်ကြတယ်လေမသေးခင်ကဂရိဇကားတွေထားကြတယ်လေဟေးကွာတို့ကောင်းမှုတွေလည်းဘာမှမရှိဘူးသေရင်တော့မကောင်းတဲ့ဘုံဘဝရောက်မှသေကြတယ်ကွာတဲ့တယောက်နဲ့တယောက်တို့စောင့်ရှောက်ကြစီအကယ်၍များသိုးသွန်းနေတဲ့ဘဝတွေရောက်ရင်လေတယောက်နဲ့တယောက်ကူညီကြမယ်စောင့်ရှောက်ကြမယ်လို့ဘာကုသိုလ်မှမလုပ်ဘဲနဲ့
တယောက်ကလောက်ဖြစ်တယ်လေတယောက်ကကြီးကန်းဖြစ်တယ်လေတယောက်ကဘာဖြစ်တယောက်ကဘာဖြစ်ကြီးကန်းဖြစ်နေတဲ့ငှက်ကြီးဟာအော်ငါတငယ်ချင်းတော့ဘယ်ဘဝရောက်နေလဲမသိဘူးဂရီတွေထားခဲ့ကြတဲ့ဟာရှာအုံးမဆိုတော့ဟိုကောင်ကအိမ်သာချင်းနဲ့ရောက်နေရလေဘယ်ထက်ရောက်နေလဲတငယ်ချင်းတယောက်ကဘယ်ထက်ရောက်နေလဲအော်ကြည့်ပါဦးမစင်နေကြတဲ့မှာဒီလောက်တောင်မှပုတ်ပွားနေတဲ့ဒီကြတဲ့ငါတငယ်ချင်းတော့ဆင်းရဲနေတော့မှာပဲဒီဒုက္ခကလွတ်အောင်တော့ဒီကောက်ကိုထိုးပြီးတော့ငါစားလိုက်ရင်တော့ကိစ္စပြတ်ပြီဟာဆိုကောင်းငယ်ရကြီးကံကတရားနာပရိသတ်ကြီးအိမ်သာချင်းတွေကတငယ်ချင်းလောက်ကိုထိုးစားဖို့မကြိုးစားဘူးလားကြိုးစားပါဘူးအဲ့တော့ဟိုကောင်ကလှမ်းပြောတယ်မလုတ်ပါနဲ့ကွာတဲ့ဂရိတွေဖြတ်ခြင်းလဲဖြတ်ပါစေတော့အရင်တော့ကဒီမစင်ချင်းတဲ့နေရာတဲ့လောက်ဘဝဒီလောက်ตายာမှမသိလို့ပါကွာတဲ့နောက်များတော့တာဝရင်သာတောင်မသွားပါရစေတော့နဲ့ဘယ်တော့မသွားပါရစေတော့နဲ့အဲ့ဒါညံနေတဲ့တတ္တဝါတွေဟာရနေတဲ့ဘဝမှာကိုပဲတရားနာပရိသတ်ကြီးဘာလို့ကြာမစွဲလန်းကြဘူးလားမตายာကြဘူးလားအဲ့ဒီစွဲလန်းတွေ့တာနေတာကတဏှာအဲ့ဒီတဏှာကထက်ခါထက်ခါစွဲလန်းနေတဲ့အတွက်ကြောင့်အဲ့ဒီတဏှာကိုအမြင့်မဖြတ်နိုင်တဲ့အတွက်ကြောင့်အိုနာသေးဆိုတဲ့ဘေးတွေနဲ့တွေ့အောင်ထက်ခါထက်ခါမွေးဖွားနေရတာကအဲ့ဒီတဏှာကြောင့်ဒါကြောင့်မြတ်စွာဘုရားကတင်စားတာအမေနဲ့တူတဲ့တဏှာတဲ့အဲ့ဒီတဏှာကိုသိအောင်တတ်နိုင်ရင်ဘဝကငြိမ်းတာပဲလူကြီးဖြစ်ခြင်းရဲ့တဏှာကိုသိအောင်တတ်တယ်ရှင်းလားဟဲ့ရှင်းပါပါဘုရားပိတရံအဖနဲ့တူသောမာနကိုဖေကိုလည်းတာမယ်အဖေကိုလည်းမလိုရမလဲအဖေဆိုတာမာနကိုပြောတာတဲ့အဖေဆိုတာဘာကိုပြောတရားနာပရိသတ်ရေဘဝတန်တရာကျင့်လေကနေရသမျှဧကံစင်စေလူကြီးဖြစ်ခြင်းရင်တော့အဖေကိုလည်းတတ်လိုက်ကြသမ်းမှာဟေ့တမျိုးမတွေးလိုက်နဲ့ကျွေးမွေးဆောင်ချောက်ခဲ့တဲ့တို့အဖေမဟုတ်အဖေနဲ့တူတဲ့မာနကိုပြောတာဘာကိုပြောတာအမေဆိုတာကတဏ္ဏအဖေဆိုတာကမာနပါဗျာအမေဆိုတာကတဏ္ဏပါဗျာအဖေဆိုတာကမာနပါဗျာ။ဩရှိတာရှိသမီးတို့ဘဝတန်တရာကျင်းလေကနေရသမျှအမျက်ဆုံးသောဘဝတို့ကိုယမြင်သူတကာတို့ကလေးစားအားကြလူကြီးဘဝကိုတကယ်ရောက်ကြခြင်းရင်တော့ဝိပဿနာအလုတ်ကိုသင်တို့ကောင်းစွာအားထုတ်ကြရပါမယ်။ဟောဒီဘဝတန်တရာအဲ့ဒီဗတ္တိယမထေမြတ်ကြီးလိုငြိမ်းချမ်းသောဘဝရကြင်ကြရင်တော့အမေနဲ့တူတဲ့တဏှာအဖေနဲ့တူတဲ့မာနကိုသင်တို့ဘဝမှာအပြီးအပိုင်းပယ်တတ်သင်တို့ဘဝမှာအဲ့ဒီတရားနှစ်ပါးကိုအသေးတတ်ပြီးမှသာလျှင်
ဧကံစင်စေအမျက်ဆုံးလူကြီးဖြစ်မှာပဲဤလိုဘဂဝါဘုံလျှောက်ပါသခင်ဘုရားရှင်ကိုတော်မြတ်ကြီးသည်အာဒေတယီကောင်းစွာမသွေဟောပြတော်မူခဲ့ပါပေတည်းသည်ဘာနဲ့ဘာကိုတတ်ရမယ်တဏ္ဏနဲ့မာနကိုတတ်ရမယ်။ဘာနဲ့ဘာကိုဝိပဿနာအလုံးမလုံးဖဲနဲ့တဏ္ဏနဲ့မာနကိုတတ်လို့ရမလား။မရပါဘူးဗျာ။တဏ္ဏနဲ့မာနကိုမတတ်ရသေးသမျှလူကြီးဖြစ်မလား။မဖြစ်ပါဘူးဗျာ။လူကြီးမဖြစ်သမျှလေးစားစရာကောင်းမလား။ကောင်းပါဘူးဗျာ။သင်္ကန်းဝတ်ထားရင်ဘုန်းကြီးအိုပဲဖြစ်မယ်။သင်္ကန်းဝတ်ထားရင်ဘုန်းကြီးအိုပဲဗျာ။ဘုန်းကြီးအိုသီလရှင်အိုယောက်ျားအိုမိမအိုလူအိုဒါပဲဖြစ်လိမ့်မယ်လူကြီးတော့မဖြစ်ပါဘူးဗျာသင်္ကန်းလဲဝတ်ထားတယ်သီလသမားတွေပညာအကျင့်တရားတွေကိုလဲအာပါတရားကျင့်တယ်တဏှာနဲ့မာနကိုပယ်တတ်နိုင်အောင်ကြိုးစားဝိပဿနာလုပ်ထားရင်ကိုရင်လေးကသင်္ကန်းအစုပ်အပြတ်နဲ့လဲမြင့်မြတ်တဲ့ဘဝမရဘူးလားအာပါတရားကြီးညိုစရာမကောင်းဘူးလားယဟန်ငယ်ဥစဉ်ငယ်ယဟန်ကြီးဥစဉ်ကြီးဘာပဲပြောပြောသီလသမားတွေဝိပဿနာပညာတွေကိုအာပါတရားကျင့်ထားရင်တော့ဘယ်လိုပုဂ္ဂိုလ်မျိုးမဆိုကြီးညိုပွဲကောင်းတယ်လေးစားကျေနပ်ဖော်ရကောင်းတယ်လူကြီးအစ်စ်ဖြစ်အောင်ဘာအလုပ်အားထုတ်ကြဘာအလုပ်အားထုတ်ကြတရားနာပရိသတ်ရေစတုထားတက်ခုဒုဒရွေအာပါတရားပူဇော်ကြီးညိုရမှာကပတ္တာစာရီအိမ်မှာမွေးထားတဲ့ကြွနဲ့ကြိုက်တယ်မိဘတွေသဘောမတူတော့အဲ့ဒီယောက်ျားနဲ့အိမ်ကထွက်ပြေးတယ်ဆင်းဆင်းရဲရဲဘဝမှာနေရတယ်ကိုဝင်းကြီးရင့်မာလာတာနဲ့မြသားသမီးတယောက်မွေးကန်ဤတိုင်းအမေအိမ်ပြန်ပြန်ပြီးမွေးဖို့ကြိုးစားတယ်တစ်ချိန်မှမအောင်မြင်ဘူးနောက်တရားနာပရိသတ်ရေနောက်တစ်ချိန်ပြန်ပြေးဖို့ကြိုးစားတဲ့အချိန်မှာအဲ့ဒီအတိုင်းပဲပထမအချိန်တုန်းကလိုပဲမအောင်မြင်ချောင်းကဘာဘေးမှာအဲ့ဒီတရေသားကိုမွေးရတယ်ဘယ်ဘေးမှာမွေးမိုးတွေကအပြင်းထန်ရွာချချောင်းကြီးကရေကြနေတော့ဟိုဘက်ကမကူးရသေးခင်ဒီဘက်ကမ်းမှာပဲကလေးမိုးလိုက်ရတယ်အမေအိမ်ဟိုဘက်ကန်းသူမရောက်သွားလိုက်အောင်နောက်ကလေယာကန်းကျွန်းလှုပ်ပြီးတော့အိမ်ပြန်လာတဲ့ယောက်ျားကမရမတွေ့လို့ဆိုလိုက်ချဩသူ့အမေအိမ်ပြန်ပြင်းပြီးထင်တယ်ဟာဆိုပြန်သွားပြန်ပြီးထင်တယ်ဆိုနောက်ကလိုက်လာထင်တဲ့အတိုင်းပဲချောင်းကဘာဝေးမှာตาကြီးကိုလက်ကဆွဲဒီကနေ့မှမွေးထားတဲ့ตาလေးကိုပိုက်ထွေးနေတဲ့မရချောင်းကဘာတွေ့ရတဲ့မိုးတွေရွာချမိုးရွာကြီးတဲ့မရလှုပ်တဲ့သူကိုမိုးလုံးလေးလုံးအပင်အောက်လေးကိုချွေငါမိမတော့အေးနေပြီဟာမီးလေးဖို့အောင်မတော်တော့မယ်ဆိုပြီးတော့မီးမွှေးဖို့ထင်းလိုက်ချာမွှေးကြိုက်လို့သေးသေးအောင်မဲ့သားနှစ်ယောက်စွန်နေရှီခိုင်းမနေတော့ဘူးရေတွေနစ်ခိုင်းမနေတော့ဘူးသေးသားနှစ်ယောက်လဲယောက်ျားသေးတော့ရောဘာဖြစ်လဲသားတွေသေးတော့ရောဘာဖြစ်လဲအားကိုးစရာအဖေနဲ့အမေရှိသေးသားပဲဆိုအားတင်းပြီးတော့ချောင်းကိုဖြတ်သွားဟိုဘက်ကန်မြို့ရွာကိုရောက်ပြန်တော့အိမ်ကြီးကမီးပုံထဲမှာပြကြလို့အငွေတွေထွက်ပြီးတော့မိဘုံထဲမှာအိမ်တစ်ခုလုံးကတရားနာပရိသတ်ကြီးပြကြနေသူတို့အိမ်ဘာဖြစ်နေမေးကြည့်လိုက်တဲ့အနာကလူတွေကိုဦးလေးတို့ဘာဖြစ်ကြတာလဲဆိုတော့မနေ့ညကမီးလောင်တာတဲ့နေ့အဖေရောနေ့အမေရောညီအကိုမောင်နှမတွေအကုန်လုံးသေကုန်ကြပြီစီးစင်ဥစ္စာတွေလည်းအကုန်လုံးမိဘုံထဲပါသွားတာတအိမ်လုံးကုန်ပြီတအိမ်လုံးဘာဖြစ်သွားပြီဘာသူကြံသေးလဲအကုန်ဘာလို့သွားပြီပဒါစာရီတိမ်လုံးကုန်ပြီမို့လားမှန်ပါဗျာအဖေလည်းသေးပြီညီအကိုမောင်နှမတွေလည်းသေးပြီစီးစိမ်တွေအကုန်လုံးလည်းပြာကျလင်းလဲဆုံသားတွေလည်းသေးဟောဒီဘဝခန္ဓာတောကအပူလှိုင်းနေထကြွလာတဲ့ပဒါစာရီဆိုတဲ့သူ့ရဲ့နှလုံးသားထဲမှာတရားနာပရိသတ်ရေတောကဝေဒနာတွေကဖီစီလာတော့နှလုံးသွေးတွေကပွက်ပွက်ဆူအောင်အန်ကျစိတ်နှလုံးသားတွေကိုဘလို့မှထိမရတော့တဲ့အတွက်ကြောင့်ဝှက်ထားတဲ့အဝတ်အစားတွေကိုခန္ဓာကိုယ်ကရှုတ်ခွာအာပါတယကဆိုခြင်းတိုင်းဆိုအော်ခြင်းတိုင်းဟစ်လို့ပဒါစာရီဆိုတဲ့တထေသမိဒီကနေ့အယူဘဝရောက်ရပါပြီ။ဘာဖြစ်သွားပြီ။ဒီအထိအကုန်သိပြီသား။အဲ့ဒီအတိုင်းယူပေါ်ပေါ်ဘဝနဲ့အယူနှံ့နှံ့ဘဝနဲ့ခန္ဓာကိုယ်အဝတ်အစားမပါနှစ်ပေါင်းများစွာတရားနာပရိသတ်ရင်နေတကာရက်တကာလှဲ့လေသွားလာအပုတ်အသွေးပဲပေးကန်းစွန့်ကြတာတွေကိုစားတောက်နေခဲ့တဲ့အယူမတနေ့မြတ်ဗုဒ္ဓရဲ့တရားပွဲကိုတရားနာပရိသတ်ကြီးရောက်လာတရားပွဲမှန်းလည်းမသိဘူးတရားနာနေတယ်ဆိုတာလည်းမသိဘူးဖះလည်းမသိဘူးဘာမသိဘူး
ไปสานี่เลยสาธยายามลาลุยังน้องว่าสุดลุลุสู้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 ป่วยแล้วจะไปนี่ตัวดูสาธยาลีไปนี่จ้าลีสั่งแต่สั่งตัวยาลายยังยูมาไม่ชี้เจนันเนี่ยยูดูว่าสุดตัวเลยยูดูยาลียูบีตัวอะไรไปเอลูมียามลาลุสุดที่อาวุธเรื่องเวลาป้ามาสาธยามียาสาธยามียาตอนเนี่ยตัวยันตัวยันตัวยันไปยังแต่เลี้ยงของยาวลาเลยน้องเราเดี๋ยวเราเจนยันลันลีได้ยังชอบละยูมาไม่เนี่ยลูกว่าเกณฑ์เนี่ยเปลี่ยนเด็ดชัวร์ให้มาลานเนี่ยชัวร์เอาลูกเด็ดไม่ชอบ
ငါဖះစီလာပြီစီနောက်ဆုံးမြတ်စွာဘုရားရှေ့တက်တက်ရောက်တော့ဖះကိုသူကြည့်ဖះကိုဘာလုံးကြည့်ပါဘုရားတက်တက်ကြည့်မနေဘူးလားကြည့်ပါဘုရားဖះရှင်ကိုတော့မြတ်ကြီးကိုတရားနာပရိသတ်ကြီးအာဘတရားတက်တက်ကြည့်ဒီကနေ့ပတ္တစာရီရဲ့မျက်နာကိုမြတ်စွာဘုရားတည်တည်ချာချာမကြည့်ဘူးလားကြည့်ပါဘုရားပတ္တစာရီကလည်းကြည့်မြတ်စွာဘုရားကမေတ္တာဓာတ်တွေလှုပ်ပြီးတော့ပတ္တစာရီကိုကြည့်တယ်ရှေသမီးပတ္တစာရီလင်းသေးလို့သားရီသေးလို့မိဘရီသေးလို့စည်းစိမ်ဥစ္စာတွေဆုံရှုံလို့ဟောဒီဘဝတန်တရာမှာကြွေကြခဲ့ရတဲ့မျက်ရည်တွေကသမုဒ္ဒရာတွေကရည်တွေလောက်တောင်မှမကတော့ဘူးကြခဲ့ရတဲ့မျက်ရည်တွေကဘယ်လောက်တောင်မကတော့ဘူးသမုဒ္ဒရာတွေကရည်တွေလောက်တောင်မကတော့ဘူးရှင်သမီးပတာစာရီတတိနဲ့ဆင်ခြင်လိုက်ဆမ်းမှာတတိနဲ့ဆင်ခြင်လိုက်ဆမ်းမှာမြတ်ရေသမုဒ္ဒရာကြီးခံဖို့ကောင်းပါပြီ။ဘာတယ်လဲဟိ။လင်းသေးလို့ကြခဲ့ရ၊သားသေးလို့ကြခဲ့ရ၊မယားသေးလို့ကြခဲ့ရ။ဟာစီးစင်ဥစ္စာတွေမိဘဆွေမျိုးမောင်နှမအမျိုးမျိုးသောကြောင့်ကြခဲ့ရတဲ့မြတ်ရေတွေသမုဒ္ဒရာတွေကရေတွေလောက်တော့မကတော့ဘူးတဲ့။ဒီကနေ့အဲ့ဒီသမုဒ္ဒရာရေကြီးတွေသမုဒ္ဒရာမြတ်ရေတွေခံဖို့ကောင်းပြီရှစ်သမီးလို့မြတ်ဗုဒ္ဓကတတိပီပြောလိုက်တဲ့ဇာတ်အဆုံးမှာပတ္တာစာရီသတိပြန်ဝင်လာ။ဘာဖြစ်လာသလဲ?သတိပြန်ဝင်လာပါဗျာ။သတိပြန်ဝင်လာတော့မှသူ့ကိုယ်သူပြန်ကြည့်အဝတ်အစားကမပါအဲ့တော့မှဘေးနာကလူတွေကတခါတည်းသတိပြောင်းဝင်လာတဲ့ပတာစာတွေကိုအဝတ်အစားတွေတပတ်တွေအကုန်ပြစ်ပြီးသူများတွေပေးလာတဲ့တပတ်လေးတွေခေါင်းပေါင်းလေးတွေနဲ့ခန္ဓာကိုယ်ကိုအချက်လုံးအောင်ပတ်ရှေ့ဆုံးမှာထိုင်ပြီးတော့မြတ်ဗုဒ္ဓဆီကတရားနာမြတ်ဗုဒ္ဓဆီကတရားနာပြီးတော့ပတာစာတွေယဟမ်းမအဝတ်သွားတယ်။ဘာဝတ်သွားသလဲဟိ?ပတာစာတွေဆိုတဲ့အယူမာကြီးဘဝကနေပြီးတော့ဒီကနေ့ယဟမ်းမကြီးဖြစ်မသွားဘူးလား?မြတ်စွာဘုရားစီကနေဝိပဿနာဤကမ္မထာဏီကိုခံယူပြီးတရားအားထုတ်တယ်။ဘာလို့လဲဟဲ့။တရားအားထုတ်တယ်။တနေ့သောညနေခင်းမှာတရားနာပရိသတ်ရေဇင်းညံကြွာအာပါတရားတရားအားထုတ်ရင်ကနေပြီးတော့မောင်ကြီးပြိုးစာအချိန်လဲရောက်ရော။ဩမောင်နေပြီဟာကျောင်းအောက်ဇင်းညံကြွာတရားအားထုတ်ရင်တဲ့ကျောင်းရှိတရားအားထုတ်လို့မတော်တော့ဘူးတဲ့အချိန်မှောင်းလာပြီးကျောင်းပေါ်တက်အားထုတ်မှတော်တော့မယ်ဟာလို့စင်းညာလျှောက်တာကိုရက်ပြီးတော့တရားနာပရိသတ်ကြီးကြောင်းပေါ်ကိုပြန်အတက်လေကားခုံပေါ်မှာတင်ထားတဲ့ရှေးဆေးကွက်မှာရှေတော့ရေးဆေးတယ်ရှေတော့ဘာလို့ရေမဆေးဘူးတဲ့လူပါလားရှေတော့ရေမဆေးဘူးတဲ့လူပါလားရေတစ်ခွက်ခတ်လိုက်တယ်ပထမရေတစ်ခွက်ခတ်လိုက်တယ်ရှေတော့နှစ်ဖက်ပေါ်ကိုလောင်းချအပါတရားပို့တိုက်လို့ဆေးပါတယ်အဲ့ဒီရေတွေကရှတော့ပေါ်တဲ့တင်းနေတာလားစီးသွားလားစီးသွားပါဗျာဘယ်ရောက်အောင်စီးသွားဟုတ်ပင်လဲသမိုးတရားရေတွေရောက်အောင်ဝေးကြီးမပြတ်တမ်းစီးမလာဒီနားမှာပဲရက်တာလားစီးသွားပါဗျာလောင်းချလိုက်တယ်ရှတော့ပေါ်မှာတော့တင်းမနေဘူးစီးသွားတယ်အကြာကြီးလားခဏလေးပဲလားခဏလေးပါဗျာစီးနေရင်လည်းရက်သွားစီးနေရင်လည်းဘာလုပ်ဒုတိယတစ်ခွက်ထပ်လောင်းတယ်အဲ့ဒီအတိုင်းပဲစီးသွားတယ်ပထမရေစည်းကြောင်ထတ်တော့နည်းနည်းလေးကြော်မသွားဘူးလားကြော်ပါပါဘုရားဒါပေမဲ့ဘာလို့ရတာလဲကြော်ပါပါဘုရားဘာလို့ရတာပဲလဲကြော်ပါပါတတိယတစ်ခွက်ထတ်လောင်းတယ်ပထမရက်သွားတဲ့နေရာတက်ကြော်ဘူးလားကြော်ပါပါဒုတိယရေခွက်ထတ်ရောမကြော်ဘူးလားကြော်ပါပါဒါပေမဲ့ तू လဲမပြတ်တမ်းစီးတာလားရက်ရတာပဲလားကြော်ပါပါဘုရားပထမရေခွက်စီးသွားတယ်ရက်ရတာပဲဒုတိယရေခွက်နည်းနည်းတော့ကြော်သွားတယ်ဒါပေမဲ့ရက်ရတာပဲတတိယရေခွက်နည်းနည်းတော့ကြော်သွားတယ်ဒါပေမဲ့အဲ့ဒီအခိုက်အတန့်မှာစီးနေတဲ့ရည်စည်းကြောင်းတွေကိုကြည်ပြီးတော့ခန္ဓာရဲ့သဘောကိုညံနဲ့တင်စားပြီးတော့ဝိပဿနာရှုတာခန္ဓာရဲ့သဘောကိုဘာနဲ့တင်စားပြီးဝိပဿနာရှုသလဲဩငါတို့ဘဝတတ္တဝါတွေရဲ့ဘဝဒီရည်စည်းကြောင်းတွေလိုပါပဲလား
တတဝါရီအကုန်လုံးဟာအရွယ်၃ပါးနဲ့ဆုံးရပါမယ်တတဝါရီအကုန်လုံးဒီအရွယ်ဘယ်နှပါးနဲ့ဆုံး၃ပါးနဲ့ဆုံးတချို့သောတတဝါရီကပထမအရွယ်မှာပဲဆုံးရမယ်တချို့သောတတဝါရီပထမအရွယ်မှာပဲမလုပ်ရမလဲဆုံးပါတယ်ခင်ဗျာသူ့သားလေးတွေမျက်စိတွေပြန်မြင်လာဘသူပြန်မြင်လာလဲသူ့သားတွေပဲအရွယ်မှာဆုံးသွားဒီကနေ့မှမွေးတဲ့သားသေသွားတယ်မွေးထားတာ3-4နှစ်ရှိတဲ့သားသေမသွားဘူးလားသေပါပါဘုရားတတဝါရီအကုန်လုံးနဲ့ပထမအရွယ်မှာလဲမဆုံးတတ်ဘူးလားဆုံးတတ်ပါဘုရားမသေတတ်ဘူးလားသေတတ်ပါဘုရားဩတတဝါရီပထမအရွယ်မှာလဲဘာလို့တတ်လဲသေတတ်ပါဘုရားသေတတ်တယ်တချို့တတဝါရီကတော့ပထမအရွယ်ကိုကြော်လွန်ရပါတယ်ဒုတိယအရွယ်ရောက်တော့သေကြတယ်သူယောက်ျားပြန်မြင်လားဘုသူပြန်မြင်လားသူယောက်ျားပြန်မြင်လိုက်တဲ့အခါမှာတဏှာတွေမာနတွေပါသေးလားပါပါဘုရား။အော်၅ယောက်ျားဒုတိယအရွယ်မှာသေမှာပေါ့ရုပ်ခန္ဓာရှိတာကိုရုပ်ခန္ဓာသဘာဝဒီရည်စည်းကြောင်းကြီးလိုပဲမပြတ်တမ်းစီးစင်းရမှာမဟုတ်ဘူးတဏှာရရောက်ရင်တော့ဘာလို့ရမှာလဲ။တချို့တတဝါတွေကတော့ပထမအရွယ်လဲလွန်မြောက်ဒုတိယအရွယ်လဲလွန်မြောက်တတိယအရွယ်ကိုတော့ရောက်ပါတယ်ဘယ်အရွယ်ရောက်ရောက်တတိယအရွယ်တက်တော့ကြော်လွန်၍မသွားတတိယအရွယ်ရောက်တော့လဲဘာလို့ရပြန်လဲရမသွားရပြန်ဘူးလားရပါပါခင်ဗျာ190 180 200 300 1000 2000ဆိုတာကအလကားချောက်ပြောတာဟုတ်တာမဟုတ်ဘူးတကယ်တော့တတ္တဝါတွေအကုန်လုံးဟာတရားနာပရိသတ်ကြီးတတ္တိယအရွယ်တမိုင်းကြောင်းအရရှင်ပြီးတော့ပြောရင်တော့အသက်160တက်ကျော်လွန်၍ရှည်ခဲ့တဲ့လူရှိလားရှိပါပါခင်ဗျာတို့ဒီဖရာသာသနာမှာရှိသလားရှိပါပါခင်ဗျာမရှိဘူးရှိလားရှိပါပါခင်ဗျာအဲ့တော့တတ္တိယအရွယ်ရောက်ရင်တော့အားလုံးဘာလောက်ရမှာလဲတချို့ကပဲပြောမှသေးကြော်လွန်ခဲ့ပေမဲ့လို့တချို့ကပဲပြောမှသေးပထမအရွယ်မှလည်းမသေးဘူးဒုတိယအရွယ်မှလည်းမသေးဘူးကြော်လွန်ခဲ့ပါတယ်ဒါပေမဲ့ပဲပြောမှသေးတတိယအရွယ်ရေစည်းကြောင်းထက်ကြော်ပြီးတော့စီးနိုင်တဲ့တတဝါရယ်လို့ရှိလားရှိပါဘူးဗျာတတဝါမန္တမြဟောဒီဘဝခန္ဓာယာထားတဲ့တတဝါမန္တမြဒီရည်စည်းကြောင်းနေသဘာဝအတိုင်းနဲ့အရွယ်၃ပါးတတိယအရွယ်ရောက်ရင်တော့အကုန်လုံးသေဆုံးကြရမယ်တချို့လဲပထမအရွယ်တချို့လဲဒုတိယအရွယ်တချို့လဲတတိယအရွယ်ဘာပဲပြောပြောတတဝါမန္တမြကတော့တတိယအရွယ်သာလျှင်အဆုံးရှိ၍ဟောဒီဘဝတန်ត្រာမှာခန္ဓာဝန်ချလို့ဘဝတန်ត្រာသေခြင်းတရားနဲ့ကြုံရမှာပါလားလို့ကောင်းစွာဉာဏ်တတိနဲ့ပိုင်ပိုင်ကြည့်ပြီးတော့ဝိပဿနာအလုပ်အားထုတ်တဲ့အဲ့ဒီပတ္တာစာရီဆိုတဲ့သီရိမကြီးရှေးဆေးရင်ရဟန္တာဖြစ်တာ။ဘာဖြစ်လဲဟဲ့။ဉာဏ်တတိနဲ့ကြည့်လို့။ဘာနဲ့ကြည့်လို့။ဘာရှိလို့။ဉာဏ်တတိရှိလို့ဉာဏ်တတိနဲ့ကြည့်တော့ရှေးဆေးရင်ရဟန္တာမဖြစ်ဘူးလား။ဖြစ်ပါတယ်ဗျာ။ဉာဏ်တတိရှိရင်နေရာတိုင်းမှာဝိပဿနာရှိတယ်။ဉာဏ်တတိရှိရင်ဒီရုပ်ကဘာရှိလဲဘာနဲ့ကြည့်ရမလဲဉာဏ်တတိနဲ့ကြည့်ဘာနဲ့ကြည့်ဉာဏ်တတိနဲ့ကြည့်လိုက်တော့ရေခွက်ကိုမြင်လိုက်ရတဲ့အခိုက်အတန့်မှာဘာကိုမြင်လာလဲဝိပဿနာကိုမြင်လာဉာဏ်တတိနဲ့ကြည့်လိုက်ရင်ဒါမြင်လိုက်တာနဲ့ဘာမြင်လာငါရေတောက်တော့မယ်လို့သိနေလိုက်စိတ်ကိုအာယုံတပါးလွတ်မသွားစေနဲ့ရေတောက်တော့မယ်ရေတောက်တော့မယ်ရေခတ်နေပြီရေခွက်ကိုကင်မီလို့သိနေလိုက်ကောင်းပြီနော်အဲ့လိုသိနေလိုက်တာနဲ့ညံဝင်လာတယ်ဟာဝယ်ထားတော့ကဒီလိုအဟောင်းကြီးလားအစ်စ်လားအစ်စ်ပါဗျာဝယ်ထားတော့ကအစ်စ်ပါဗျာဒီကနေ့ဘာဖြစ်လာလဲဟောပါဗျာအော်ဟောင်းမှာပေါ့ရေခွက်ကလည်းရုပ်တရားကိုရေခွက်ကလည်းဘာတရားရုပ်တရားပါဗျာတစင့်တည်းညံလေးရသွားတယ်အမလီရေခွက်ဟောင်းလာတာလည်းမပြောနဲ့လीဝယ်ထားတဲ့မင်းခန္ဓာကိုလည်းမင်းပြန်ကြည့်အောင်အဲ့ဒီရေခွက်အတိုင်းလည်းခန္ဓာကြီးကလည်းဟောင်းလာပြီဟာဟောင်းလာဦးလားရေခွက်ကဟောင်းသွားပြီဟာဆိုတော့အမလီပျော်လိုက်တာလားစိတ်ဆင်းရဲသွားတာလားစိတ်ဆင်းရဲပါဗျာပြောင်းသွားတဲ့နောက်မှာဒုက္ခကတ်မပါဘူးလားပါပါဗျာခိုးထားတာလားကိုယ့်ဘာဆန်နဲ့ကိုယ်ဝယ်ထားလားကိုယ့်ဘာဆန်နဲ့ကိုယ်ဝယ်ထားတာကိုယ့်ဘာဆန်နဲ့ကိုယ်ဝယ်ထားတာမဟုတ်လားပါပါဗျာဘယ်သူပိုင်တာကိုယ့်ဘာဆန်နဲ့ကိုယ်ပိုင်တယ်ကိုယ့်ဘာဆန်နဲ့ကိုယ်ဝယ်ထားတာငါပိုင်တယ်ငါခွက်ငါသဘောတိုင်းဖြစ်ရမှာပေါ့ရော့မကွဲနဲ့ဟာဆိုပြစ်ချမကွဲဘူးလားကွဲပါဗျာဘာလို့ကွဲ
ตบาวะกะกูกะกวยแต่ตบอเตียရှိနေတဲ့ตบอကြီးကိုငါမပိုင်ဘူးเนาะမကွဲနဲ့ငါပိုင်နေเนาะမကွဲနဲ့မကွဲနဲ့လို့ပြောလို့ရမလားရပါဘူးခင်ဗျာကွဲတဲ့တဲ့ตบอเตียရှိတဲ့ရုပ်တရားကိုငါပိုင်နေလို့ကြိုက်တဲ့လောက်သွားပြောကွဲမှာပဲရပါဘူးခင်ဗျာအင်းကြီးလေးဝေ့ဒီတိုင်းပဲ တသိမ့်ပေးပေနှသိမ့်ပေးပေဝှက်ထားတဲ့အင်ကြီးတွေတသားတသားနဲ့ဟောင်းလာတယ်ဟောင်းသွားတဲ့အနေစာလို့သိအနေစာလို့သိလိုက်တာနဲ့အင်ကြီးလေးဟောင်းသွားတဲ့ပုံမှာဖြစ်လာတဲ့စိတ်ကလေးကိုဒုက္ခလို့သိမိဖို့တွေကြိုက်တဲ့လောက်တိုက်တိုက်ဘာဘလို့လို့ဟောင်းသွားတာပဲအော်သိမ့်ပေးရလဲဟောင်းတာပဲတောင်းပေးရလဲဟောင်းတာပဲမကောင်းတဲ့လောကကြီးဟာအကုန်ပြောင်းနေတော့တာပဲကိုယ်သဘောအတိုင်းဘာမှမဖြစ်ပါလားလို့
ဘယ်လန်းကိုသွားနေတာလောကတန်တရာကျင်းလေကနေထိုင်ကြကုန်သောရှစ်သားရှစ်သမီးတို့ဧကယနောအယံဘိခဝေမဂောတတနံဝိသုဒ္ဓိယသောကပရိဒေဝနံတမတေကမယဒုက္ခဒေါမနတာနံအထင်ကမယညာယတအဓိကမယနိဗ္ဗာနံသစ္စီကရိယာယရှစ်သားရှစ်သမီးတို့ပတ္တာစာရီဆိုတဲ့အယူမကြီးဒီကနေ့စိတ်အငြိအကြေးတွေကင်းသွားပြီဘာကြောင့်ကင်းတာလဲဝိပဿနာရဲ့အစွမ်းဘာရဲ့အစွမ်းသောကပရိဒေဝနံသမတေကမယပတ္တာစာရီဆိုတဲ့အယူမကြီးသောကပရိဒေဝနံသမတေကမယစိုးရင်ချင်းပူဆွေးခြင်းတွေကိုလွန်မြောက်သွားပြီဘာတွေကိုလွန်မြောက်သွားပြီနောက်ကိုသားသေးလို့လင်သေးလို့ဆိုငွားတာတွေပူရတာတွေရှိအောင်မလားသောကတွေဒုက္ခတွေရှိအောင်မလားရှိပါပါဘုရားဘာရဲ့အစွမ်းဒုက္ခဒေါမနတာနံအထင်ကမယစိတ်ဆင်းရဲကိုဆင်းရဲတွေလည်းငြိမ်းသွားပြီဘာတွေငြိမ်းသွားပြီဘာရဲ့အစွမ်းညာယတအဓိကမယသစ္စာတရားတွေကိုလည်းကောင်းစွာသိသွားပြီဘာကိုလည်းသိသွားပြီဘာလဲသိသွားပြီဘာရဲ့အစွမ်းနိဗ္ဗာန်သစ္စာကရိယာယမျက်ရည်သမုဒ္ဒရာကြီးခန်းသွားပြီဘာဖြစ်ပြီဘာဖြစ်ပြီနောက်ငိုအောင်ပါလားမျက်ရည်တွေကြာရအောင်ပါလားตาကြောင့်မယားကြောင့်မိဘကြောင့်အဘိုးအဘွားကြောင့်စီးစင်ဥစ္စာတွေကြောင့်ဟောဒီလောကသဘာဝဘယ်လိုအကြောင်းကြောင်းနဲ့မြဘယ်လိုအကြောင်းကြောင်းနဲ့မှပတ္တာစာရီငိုစရာအကြောင်းမရှိပါဘူးခင်ဗျာ။ဘာရဲ့အစွမ်းဘိခဝေလောကတန်တရာကျင်းလဲကနေထိုင်ကြကုန်သောအိုသူတော်ကောင်းတို့ဟောဒီဘဝတန်တရာကျင်းလဲကနေကြပတ္တာစာရီထေကြီးမာကြီးကိုသင်တို့အားကြသူ့ဘဝကြုံခဲ့ရတဲ့စိတ်အငြိအကြေးသောကကိုဆင်းရဲစိတ်ဆင်းရဲမန္တမရတို့ကင်းဝေးတစ္ဆာတရားတို့ကိုကောင်းစွာသိဟောဒီဘဝတန်တရာမှာဘယ်လိုသောကမျိုးတို့နဲ့မှမငိုရမျက်ရည်သမုဒ္ဒရာကြီးခန်းသွားတဲ့ပတာစာရီဝိပဿနာအလုပ်တွေကိုကြိုးစား၍အားထုတ်ခဲ့လို့ဧကယနောမတ်ကိုဟောဒီဘဝတန်တရာမှာဧကံစင်စေတတ္တဝါတို့ရဲ့ဘဝကိုငြိမ်းချမ်းစေနိုင်တာကဝိပဿနာဆိုတဲ့အလုပ်တစ်မျိုးတည်းသာလင်ရှိတဲ့အတွေ့အကြုံယနေ့မှစငြိမ်းချမ်းလိုကြသောတတ္တဝါမှန်သမျှတို့သည်ဝိပဿနာအလုပ်ကောင်းစွာကြိုးကုပ်၍အားထုတ်ကြပေကုန်ရာဤလိုဘဂဝါဘုံလျှောက်ပါသခင်ဖျားရှင်ကိုယ်တော်မြတ်ကြီးသည်အဒေတယီကောင်းစွာမသွေဟောပြတော်မူခဲ့ပါပေတည်းတည်းတရားနာပရိသတ်ရေဒီကနေ့သာရက၄ခုပြ၍အပါတရားပူဇော်ကြပါရယ်သာရကဘယ်နှခု၄ခုပါဗျာသာရကဘယ်နှခု၄ခုပါဗျာနံပါတ်၁ဘာလို့လဲအနာရဘိန်တထေးဘာလို့လဲဟိအနာရဘိန်တထေးကျောင်းတကားဆိုပြောမနေနဲ့ယဟန်တကားဆိုခြေနဲ့မနေနဲ့ဆွန်းနေလှူရတယ်ကိုချင်းသီလာတွေကောင်းတယ်ဆိုခြေနဲ့မနေနဲ့ငါလိုတန်တရာမှာခန္ဓာဝန်ထမ်းပြီးတော့ပူလောင်ဆင်းရဲနေရမယ်ဟာအဲ့ဒီဒါနသီလတွေနဲ့ကျေနပ်မနေနဲ့ဝိပဿနာအလုပ်လုပ်ကြလို့ပြောဆိုဆုံးမဘဝနဲ့ယင်းပြသွားတာကဘာလို့လဲ
Now the Kuga? Terika. Badulahi? Terika. Odura Gaunu Bava Dandarama Ama Loya Mare La Nyandarine Loa Mala. อัญญังคังอสาคังโมโลราลาญันตรีโลราลาญันตรีโลราลาอาอ๋องส่องมณีเนอาอ๋องส่องมณีเนญันตรีเลโกดาอลิอิจินเลลุบเปวิปัตตนาโซราลีงาภิ่งกะซ้องยั่วจ่อเย็นดองยะหันนาผิดเดหะโลเถรีกามโยตมีเลกามะปะอูล่ะปะอะเยจี้เดบาเนวาชี้ยามเตติยาตะบากะลากုံตะกะปะริยาบะดุละหิ ဘဝတန္တရာမှာမြင်ရတကမြင်ရတဲ့လူမှန်သမျှကလေးသာအာကြအလွန်တရာကြီးညိုရတဲ့ဘဝငြိမ်းချမ်းသောဘဝရခြင်းရဲ့ဘာဖြစ်အောင်လို့လူကြီးဖြစ်အောင်လို့ဘာဖြစ်အောင်လို့လူကြီးဖြစ်အောင်လို့ရှင်ရဲ့ဝိပဿနာတရားမှာတပါတခြားရှိပါမလားရှိပါဗျာဝိပဿနာတရားမှာတပါတခြားရှိပါမလားရှိပါဗျာအိုလာတာကသူ့အလုံးအိုလာတဲ့အရွယ်ကိုကိုကလူကြီးဖြစ်အောင်လို့လူကြီးဖြစ်ရင်ဘာနဲ့ပါဝတ်သက် ညသောဘုရားပထမပြောတဲ့စကားကအမေနဲ့အဖေကိုတတ်အမေဆိုတာကမအမေဆိုတာကတဏအဖေဆိုတာကမာနအဲ့ဒီအမေနဲ့အဖေကိုသေအောင်တတ်နိုင်ရင်တော့တဏနဲ့မာနကိုအသေးတတ်နိုင်ရင်တော့လူကြီးဖြစ်လို့ဘဝငြိမ်းချမ်းပါပြီဝိပဿနာနဲ့တတ်ပါဘာနဲ့တတ်ဝိပဿနာနဲ့တတ်ပါဘုရားနောက်ဆုံးအဘတရားပူဇော်ပြီးတော့တန်ဝေကတွေယူသွားပေးသွားလိုက်တာကဘယ်သူလဲ ပါလေဟိစီးစိမ်တွေရောမြဲလားမမြဲပါဘူးဗျာမိဘတွေရောမြဲလားမမြဲပါဘူးဗျာသားသမီးတွေရောမြဲလားမမြဲပါဘူးဗျာတနည်းနည်းသူကလားကိုကလားအကုန်တော့စွန့်ရမှာပဲမဟုတ်လားမှန်ပါဗျာအရင်လားနောက်မှလားသိရင်းနဲ့လားရှင်ရင်းနဲ့လားမသိရပေမဲ့လို့စွန့်ရတာကတော့အသေးကြပဲမဟုတ်လားမှန်ပါဗျာစွန့်ရတာကတော့ ဘယ်လိုစွန့်ခြင်းမျိုးနဲ့ပဲဖြစ်ဖြစ်ဘယ်လိုခွဲခြင်းမျိုးနဲ့ပဲဖြစ်ဖြစ်ဘယ်လိုကွဲခြင်းမျိုးနဲ့ပဲဖြစ်ဖြစ်ကြုံလာပါစေစိတ်အငြိအကြေးတွေကင်းကိုစင်းရဲ့စိတ်စင်းရဲ့တွေမရှိပူလောင်တော့ကတွေမတွေ့ရတစ္ဆာတရားတွေကောင်းစွာတီးပြီးတော့မငိုရတဲ့ဘဝကိုရကျင်တန်တရာမှာမျက်ရည်သမုဒ္ဒရာကြီးခန်းကျင်ရင်ဘာအလုပ်လုပ်ကြဘသူကပြသွားပတ္တာစာရီ ဘသူကပြသွားလဲပါလုတ်လုတ်ကြဩသူရောကောင်းတို့ဘဝတန်တရာကျင်လဲကနေရသမျှဌာနသီလတို့နဲ့သာဖြင့်သင်တို့မကျေနပ်ဝိပဿနာအလုတ်ကိုဘာလို့ရမလဲအမထုတ်ပါဘူးလားပါပါပါဗျာကျင်နေပြီမဟုတ်လားပါပါပါဗျာတရားကောင်းစဉ်လေးဘယ်လိုပေးထားဝိပဿနာအစွမ်း သတ္တန္တရာလုံးမှာယူလာတဲ့ယောဂါမှန်သမျှအကုန်မပြောက်သွားဘူးလားပြောက်သွားပါဗျာအငိုတွေရက်ရလောက်အောင်ကောဒီဆေးကြီးကမစွမ်းဘူးလားစွမ်းပါဗျာဣရိယာပုတ်ပြောင်းထိုင်ဝိပဿနာအလုပ်လုပ်ပြီးတော့ဓမ္မတပည့်နေကုန်းချုပ်ပါမယ်